လုံးပဲမင်္ဂလာပါဒီနေ့လည်းမြို့တော်ကွာလာလမ်ပူနဲ့တနိုင်လောက်ပဲမောင်းရတယ်ဘာတူပတန်ကဲဆိုတဲ့ရေတခုကိုခေါ်တော့ပေးချင်ပါတယ်တကယ်တော့ဒီဗီဒီယိုလေးကဒီနေ့မှသွားထားတဲ့ဗီဒီယိုမဟုတ်ဘူးပေါ့နော်ဒါအရင်နှစ်တုန်းကသွားထားတဲ့ဗီဒီယိုလေးပါဒါပေမဲ့ဘာပဲဖြစ်ဖြစ်ရေတခွန်ကအရှမ်းလာပြီးတော့မလေးရှားနိုင်ငံရဲ့အကြီးဆုံးလိပ်ပြာတွေလည်းဒီရေတခွန်သွားတဲ့လမ်းမှာရှိတာမို့မုတ်ခေါင်းနဲ့တူတူတွားကြည့်ကြရအောင်နော်